my channel လေးကိုအပိနာစနေချရဲချရဲမေဆွေများအားလုံးပဲမင်္ဂလာညချမ်းလေးဖြစ်ပါစေရှင်။မေဆွေရောက်ချင်းစီရမယ်။ကြံကြမမားနဲ့ဘေးကင်းလုံခြုံစွာရှိနေနိုင်ကြဖို့အတွက်ဆုတောင်းပေးလိုက်ရပါတယ်။ကျွန်မဝင်ဤပါရှင်။ဒီညမှာတော့ဒီမလေးဟိုလေးဤတောင်းဆိုထားရဲ။ဆရာအယူရေးသားထားရဲ။ဖနက်6ရက်နေ့အခြားစာစုများဆိုရဲဆောင်းထေကနတ်သမီးဆိုရဲစာစုလေးတစ်စုကိုဖပြပေးလိုပါတယ်။တန်လင်းမျိုးနတ်စင်တရာကြီးရွာမှာနေထိုင်နေခိုင်ခိုင်ထွန်းဆိုရဲကောင်မလေးအတွက်ဆိုပြီးတော့ဒီစာစုလေးကိုတောင်းဆိုထားဖြစ်ပါတယ်။မာစကားလေးလေးပါလိုက်ပါသေးရှင်။စာဖတ်ရမှာပြင်းနေကောင်မလေးအတွက် audio book လေးနားစင်စီလိုရဲရည်ရွယ်ချက်နဲ့ပါ။နေ့စဉ်အလုံးမှာအစင်မပြေမှုတွေစိတ်ညစ်စရာတွေကိုလည်းအကောင်းဆုံးကျော်ဖြတ်ပါအမြဲတမ်းနှစ်ပေါင်းများစွာလေအတူတူရှိနေပြပါမယ်အရန်လေးချက်ပါရေးဆိုပြီးစကားလက်ဆောင်လေးပါလိုက်တာဖြစ်ပါရဲ့ရှင်ဒါဆိုရင်ညီမလေးခန်းခန်းထုံးနေတကွာနားစင်နေချင်မယ်ရှင်များအားလုံးအတွက်အခုပဲစာစုလေးကိုဖျက်ပြပေးလိုက်ရပါတယ်ရှင်သမီးလူတိုင်းဘာကြောင့်ဝမ်းမတည်ပဲနတ်သမီးအလွန်တရာဖြစ်ချင်နေကြသောကာလသို့ရောက်လေ၏နတ်သမီးဖြစ်ရင်ဘာဖြစ်မှန်းတည်တည်မတည်တည်နတ်သမီးဖြစ်လေခင်မိသည်ဟုယူဆသောကာလဖြစ်လေ၏ပြုံမလေးများအားလုံးသည်နတ်သမီးဖြစ်နိုင်သည်ဟုသောဆွေအလန့်မှာအားလုံးအတွက်ရာနှောင်းဖြင့်ယုံကြည်ထားကြသောကိစ္စဖြစ်လေ၏အပြိုမလေးများသာမကဓမုတ်ဆုံးကိုကုလတ်တလင်ကွာမိမများသည်ပင်ငါတို့များမိုက်လှလို့လင်တွေယူမိသည်ခွေသားများအားမယူမိပါကငါတို့အားဖြင့်လဲနံပါတ်၁ဆွဲသောနတ်သမီးများဧကံမုတ်ချဖြစ်လာရခြင်းမိတကားဟုယူကြုံရတွေးကြလေသည်နတ်သမီးဖြစ်လို့သောအကြောင်းချင်းရာဤပဂတိတည်းကဤတို့သည်အခါတပါး၌မိမတယောက်သည်ကံအားလျော်စွာနတ်ပြည်သို့ရောက်သွားသောဟု၏ကံအားလျော်စွာရောက်လာလေသောလူပြည်မှမိမအားနတ်တို့အံ့အားတင်ကြသောဟု၏နတ်တို့သည်လူပြည်မှရောက်လာသောမိမအားဝိုင်း၍ကြည်ကြကုန်၏ထိုမိမကအာကပိတိအရှက်နေလာသည်ဖြစ်လျာသူကိုယ်သူဘယ်ရောက်၍ရောက်နေမှန်းမသိဝိုင်း၍ကြည်နေကြကုန်သောလက်များအားလည်းသူမမြင်ရမမြင်ရသည့်အတွက်သူဟာသူတူရဲရှိနေလေသည်ဟုထင်ရကလုံနေကြအလုံးများကိုသူဟာသူအစဉ်တစိုက်လှုပ်လေတော့၏နတ်များအံ့အားတင်ကြကုန်၏အချို့နတ်များအပါအော်ကြ၏မချင့်မရေရှိသောနတ်များကမရှာရှိလေသည်နတ်ပြည်ဆိုသည်မှာကလုံကြုံသောကိုယုံများဖြင့်နတ်သမီးများမှာလှပစွာရှိကြ၏အတွင်တယောက်ကိုမမြင်ရအိန္ဒြေရကြလာ၏ယခုရောက်၍လာသောမိမကထိုသို့မဟုတ်တယောက်တကြံလုံးလုံးပေါ်လေ၏နတ်များစိတ်ထဲမယိုးမယွာရှိကြလေပြီဤတီကိုနတ်တကိုဖြင့်ဆင်းဆင်းသိလေသောနတ်ဘိုး၏ကြီးမှနတ်များအားခေါ်ကမေးလေ၏အသင်နတ်တို့သည်ဘဲသို့ဖြစ်၍ကုန်သည်နည်းဆိုသောနတ်များလျှောက်၍ထားကြကုန်၏အလွန်တရာဖုံးကန်ကြီးလာသောအားဖြင့်နတ်ဖြစ်၍နေကြသည့်အလျောက်အသင်နတ်မင်းကြီးသည်နတ်၏မျက်စိအားဖြင့်မြင်လိုသမျှမြင်ရသည်ကိုကျွန်ုပ်တို့သိထားကြပါသည်ဤသည်အခုတလောတွင်လူမိမ့်မှတူသည်ဤမည်သောနတ်ပြည်သို့အမှတ်မှား၍ရောက်လာညသည်ရှိကြရာသူလုံနေသည်မြနေနေသည်မြကိစ္စအားလုံးသည်နတ်တကားတို့အတွက်သ
တသက်အစမ်းကြီးသာဖြစ်နေသည့်ဖြစ်ရကတမျိုးတမီအဖြစ်တင့်ရပုံအားပို့ပေးစီချင်မှာကြောင့်ဤမိမသည်နှစ်သမီးအများတို့အတုတို့ခိုး၍အကျိုးနှဲစေနိုင်သောကိစ္စများအားအပတရာလောက်ကိုင်းနေထိုင်လျက်ရှိပါကြောင့်အဆိုတင်သွင်းရပါမိမသည်ခင်မီကြောကြာလူကြိုက်များလောက်သောကိစ္စများကိုလောက်ကိုင်းနေထိုင်ပြနေရမှအာယုံမှောက်မလေသောပုရိသတကောင်ကောင်အားခြင်းအားဆွေးရင်ရှိပါကတခါရင်တလဆွေးဖြစ်အောင်ကြံ၍ဘဝတွင်အစဉ်ပြည့်ပြည့်အမျိုးအဆွေတွင်နှင်းတကွခုံချနေထိုင်ကထိုပုရိသဘဝတွင်မခွာရန်တယိုးကိုင်းနေထိုင်ရန်ကြံလျက်ရှိသည့်ဖြစ်ရာလူပုံနံဘဝတွင်သာမကလက်ပြည်တွင်မှကြောက်စရာဖြစ်ပါကြောင်းထိုမိမအားနမင်းကြီးနှင့်တကားအာလုံးပေါင်းဆောင်မ၍သူထိုက်ရာပြည်သူပြန်ပေါ်ကသူဟာသူဖြစ်ခြင်းအားဖြင့်နတ်စစ်သည်ရဲမတ်တို့ကိလေသာမကတ်အောင်လှုံ့ဆောင်စေလိုကြောင်းရှည်လျားစွာလျှောက်ထားကြလေကုန်ရကနမင်းကြီးမှာတပ်ပြင်းတခြားခြားရှိရှာနေသည်နဖူကျော်ကြီးများထောင်ထားအောင်အတော်ကြာစဉ်းစားလေပြီးမှအမှန်တွေ့ရတော့ဤကိစ္စသည်အတော်မလွယ်လာကြောင်းဘလို့အချိန်နေကလာသည်မသိစေကမို့နတ်ပြည်ရောက်အောင်တက်၍လာနိုင်သည်ကပင်အာကဖြစ်၍နေပြီဟုယူဆရကြောင်းအမလည်းအတိညာမပြေွာရက်နာနှင့်ခန္ဓာအလှလေးတစ်ခုအရင်ပြုံုံနှင့်နတ်ပြည်ထီတက်လာကနတ်သမီးလိုလိုလာနေထိုင်ပြနေသည်ကပင်အတော်လွန်နေလှပြီးယူဆရကြောင်းသို့စီတော်ညာနတ်တကူလူကိုတိုးမပေါက်လာသောကိစ္စမျိုးများရှိတတ်သည်ဖြစ်လျာအနီးဘယ်ကပေါ်လာမှမသိတော်မိမအားနတ်တို့ကသာလင်ကိုဟာကိုတော်ရာကြီးကျက်ရှောင်းလေသည်ကသာကောင်းမည်ဖြစ်၍ထိုမိမအားသွား၍အပတ်သက်ကြရန်သာဆုံးဖြတ်သည်ဟုလေးလေးပင်ပင်မိန်လေ၏သို့သောမနေနိုင်သောနတ်အချို့သွားပတ်သက်ကြသဖြင့်အနှီးမိမမှာနတ်စည်းစိမ်ပြေလျက်သာရှိပြန်လေတော့၏ဤသို့အဖြင့်လူတိုင်းဘာကြောင့်မှမသိပဲနတ်သမီးအလွန်တရာဖြစ်ချင်နေကြသောကာလသို့ရောက်လေ။အယူ Popular Channel April 2009မူရင်းရေးသားရဲ့ဆရာကို credit ပေးပါရှင်။မြန်မာလေးခက်ခိုင်ကြုံလေအစဉ်ခံစားလိုက်ရမယ်လို့ယုံကြည်မျှော်လင့်ပါတယ်။မြန်မာလေးနဲ့တကွာနားဆင်ပေးကြတဲ့မိတ်ဆွေများအားလုံးလည်းတညာတအားလုံးကောင်းမွန်စွာဘေးကင်းလုံခြုံစွာနဲ့အေးပျော်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ရပါတယ်ရှင်။